ကဲဒီရီအားလုံးမင်္ဂလာပါဒီနေ့လည်းကျွန်တော်တို့စုံကြတယ်ပေါ့နော်ဒီနေ့ကတော့ကျွန်တော်တင်းဆိုးပေါ့ဗျာတင်းကောင်းတော့မဟုတ်ဘူးဗျာနော်ကျွန်တော်မကြီးညာခြင်းပါဘူးဒါပေမဲ့လည်းအလုပ်သမားတွေပြင်ဆင်ထားလို့ရအောင်နော်ဒါကြိုတင်ပြီးတော့ဗာလောက်ထားရမလဲပို့ဖို့ဘယ်လိုနေရမလဲဘယ်လိုထိုင်ရမလဲဆိုတာကိုသိအောင်ဆိုပြီးတော့ဒီနေ့ကျွန်တော်စေတနာနဲ့လာရောက်ပြီးတော့အလုပ်သမားမျိုးတွေကိုဟိုတင်ပြခြင်းဖြစ်ပါတယ်ဗာလဲဆိုတော့ကျွန်တော်တို့လုံခဲ့တဲ့ဒီမနေ့တော့ပါပေါ့နော်ဒီနေ့တော့မှာပဲကျွန်တော်တို့ထိုင်ပြီးပြည့်နဲ့အလုပ်သမားဝန်ကြီးဌာနရဲ့ပြင်ညာခြင်းအရာပေါ့တင်းအရာပေါ့နော်သိရတာကတော့ကျွန်တော်အမေရိကန်ကနေပြီးတော့ကျွန်တော်တို့ဒီထိုင်းနိုင်ငံကနေပြီးတော့ဟိုဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ဒီအကောက်ခွန်နဲ့ပတ်သက်ပြီးတော့တလကောင်းဟိုကျွန်တော်တို့ဟိုတင်သွင်းမဲ့ပစ္စည်းတွေတလကောင်းပေါ့နော်ကျွန်တော်ရွှေပြောင်းအလုပ်သမားတွေရဲ့ပုံကပြောမရှိဘူးဗျဟိုကျွန်တော်ရွှေပြောင်းအလုပ်သမားတွေရဲ့အခွင့်အရေးကိုအပြည့်အဝနိုင်ငံခြားဆိုင်ရာမပေးနိုင်လို့တဲ့လက္ခဏာကွန်လက္ခဏာကွန်တို့ကကျွန်တော်တို့ဒီဟိုကမ္ဘာဆိုင်ရာမပေါ့ဗျဟိုအဲ့အမျိုးတွေမလုပ်ပေးနိုင်ဘူးတဲ့အလုပ်သမားအခွင့်အရေးချိုးဖောက်ခံရလို့ဆိုပြီးတော့အဲ့ဒါမျိုးတွေပေါ့နော်ဒီတော့အမေရိကန်ကနေပြီးအဲ့လိုပိတ်ဆို့မယ်ဆိုလို့ရှိရင်အလုပ်ကံနဲ့ပတ်သက်ပြီးတော့လည်းကောင်းရွှေပြောင်းလို့သမားတွေထုတ်လုပ်ထားတဲ့ပစ္စည်းတွေတော့လည်းကောင်းစသဖြင့်ပေါ့ဗျာနော်အဲသူတို့တွေကဟိုစီးပွားရေးပိတ်ဆို့တယ်လို့ပဲကျွန်တော်သုံးပြစီနော်စီးပွားရေးပိတ်ဆို့တယ်ဆိုတာကျွန်တော်တို့အရင်ကသူဖွင့်ထားတဲ့ဟိုရန်ုံးပြေဆိုလို့ရှိရင်သူကရန်ုံးပြေမဖွင့်တော့ဘဲနဲ့ပေါ့နော်တချို့တော့ဒစိတွေပိုင်းကသူတို့ဖွင့်မှာပေါ့နော်အဲ့အဲ့ပုံစံမျိုးအနေထားနဲ့ပဲနားလည်လွယ်အောင်ကျွန်တော်ရှင်းပြပေးခြင်းပါတယ်နော်ဒီတော့အလုပ်သမားမျိုးတွေအခုထိုင်းနိုင်ငံမှာလှုပ်ရှားနေကြတဲ့လူတွေလှုပ်နေတဲ့လူတွေအများအားဖြင့်ကတော့60ရာခိုင်နှုန်းလောက်ပါတော့ကျွန်တော်တို့ရွှေ့ပြောင်းလို့ဒီမှာကမ္ဘောဒီးယား၊လာအိုမြန်မာစသဖြင့်အလုပ်သမားတွေအနေနဲ့ပြီးတော့လှုပ်လှုပ်ပြီးနေတာဖြစ်တယ်။ဒီတော့ကျွန်တော်အလုပ်လှုပ်ပြီးနေတဲ့အလုပ်ယုံကုမ္ပဏီတွေကနေပြီးတော့အလုပ်သမားချိုးဖောက်တယ်မချိုးဖောက်ဘူးဆိုတာကတော့ကျွန်တော်အားလုံးသိနေတာဖြစ်ပါတယ်။အားလုံးမြင်နေတွေ့နေရတဲ့အတိုင်းပဲအကောင်းတဲ့သတိတွေရှိလို့မကောင်းတဲ့သတိတွေရှိကြမှာပဲလေ။ဒါပေမဲ့တို့လာရောက်စစ်ဆေးတဲ့အခါမှာတို့တွေ့နေမြင်နေတဲ့အแทမှာကတော့အလုပ်သမားတွေအခွင့်အရေးအပြည့်အဝမရဘူးဆိုတာကိုသိရတဲ့အတွက်ကြောင့်ဒါကြောင့်မို့လို့လည်းပဲအလုပ်သမားတွေအနေနဲ့ပေါ့နော်အခုဟိုတတိတွေတခုထားသိကျင်တာပါလဲဆိုတော့ထိုင်းနိုင်ငံစီးပွားရေးမကောင်းတော့တာအမှန်ပါစီးပွားရေးလုံးဝမကောင်းတော့မဲ့အနေထားမျိုးရောက်လာတဲ့အခါကျရင်ထိုင်းနိုင်ငံစီးပွားရေးမကောင်းရင်ကျွန်တော်တို့ရွှေ့ပြောင်းအလုပ်သမားတွေရဲ့အနေရခက်လာမယ်လောက်ရခံရခက်လာမယ်အိုဒီရှိနေနေရမှာမဟုတ်ဘူးအိုဒီမရှိတော့ဘူးအရင်တော့ထိုင်းနိုင်ငံစီးပွားရေးကောင်းနေတဲ့အချိန်မှာကျွန်တော်တို့ကအားလုံးအဆင်ပြေနေကြတာမဟုတ်ဘူးအားလုံးအဆင်မပြေတာတွေလည်းရှိတယ်အဆင်ပြေတာတွေလည်းရှိတယ်အဲ့တော့ကျွန်တော်တို့ဘလို့နေနေရလဲဆိုတာကျွန်တော်ထိုင်းနိုင်ငံကအကြာကြီးနေခဲ့ဘူးတဲ့လူတွေနေနေကတော့တိပိတာဖြစ်ပါတယ်ဘလို့နေထိုင်မျိုးတွေရှိတယ်ဘလို့နေထိုင်မျိုးရှိတယ်ဆိုတာပေါ့နော်အဲ့တော့ဒီတော့ဘာတွေလောက်ကြမလဲကျွန်တော်တို့လောက်ပါဘာမှမလောက်ပါနဲ့ကိုလောက်နေကြအတိုင်းကြီးမှာပဲနော်ကျွန်တော်တို့အလုပ်လုပ်နေပါငြိမ်ငြိမ်သက်သက်လေးနဲ့အရင်အားလုံးမျိုးဟိုစီးပွားရေးအခြေအနေအရာပေါ့နော်လောက်အလုပ်ရှင်တွေစိတ်နှောက်ရှက်ဖြစ်နေတဲ့ချိန်ခါမှာကုမ္ပဏီတွေစိတ်နှောက်ရှက်ဖြစ်နေတဲ့ချိန်မှာကျွန်တော်တို့အလုပ်သမားရှိပြောင်းလုပ်သမားတွေစင်စင်ကြင်ကြင်နဲ့เนาะနားလည်ပြီးလို့လဲလိုပါတယ်တို့တွေဒီလိုတော့ကဖြစ်နေတဲ့အချိန်မှာကျွန်တော်တို့စီကိုလဲဗန်ဒီအဲ့ဒီတော့ကတွေဝင်လာမလဲဆိုတာကိုလဲအဲ့ဒါကိုကျွန်တော်တို့ကသတိထားမှာဖြစ်ပါတယ်ဒီတော့မိမိတို့လှုပ်လှုပ်နေတဲ့အလုပ်ယုံတွေထဲမှာအဆင်ပြေအောင်သတိဝိရိယတွေနဲ့နေကြဖို့လိုပါတယ်เนาะဒီတော့အလုပ်ရှင်ကစီပွားရေးကောင်းမှကျွန်တော်တို့အလုပ်သမားတွေလည်းနေလို့ရမှာအလုပ်သမားတွေလှုပ်လှုပ်ကောင်းမှအလုပ်ရှင်ကလည်းသူတို့အမြတ်ရမှာဒီတော့ကန်းကြုံးပြီးကြုံကန်းပြီးဆိုတဲ့အတိုင်းတယောက်နဲ့တယောက်ဘယ်လိုပြောမလဲအာကျွန်တော်တို့အားကိုပြီးတော့နေနေကြရတာဒီနော်ဒါကြောင့်မို့လို့အဲမနေ့တော့ကျွန်တော်ထိုက်ပြီးပြည့်အကန်နေပြီးတော့သတင်းတွေကြီးညာရတဲ့အထက်မှာတချို့ဒစိတ်တေသတွေကိုပေါ့နော်ဒီတော့ကျွန်တော်ပြောပြခြင်းနဲ့ခုလောလောဆယ်ဆယ်ထိုင်းနိုင်ငံစီးပွားရေးအခြေအနေကအဲလုံးဝမကောင်းတော့မယ့်အနေအထားမျိုးရှိနေပါတယ်ဘယ်တော့ပြန်ကောင်းလာမလဲဆိုတာတော့မသိသေးဘူးအခုစတင်ပြီးတော့အခြေအနေနည်းနည်းဆိုးနေပြီဆိုတာတွေကိုကျွန်တော်အဲ့ဒါတွေကိုကျွန်တော်သတင်းအရကျွန်တော်ပြောပြခြင်းပါတယ်အလုပ်သမားမျိုးတွေနော်အဲ့တော့မနေ့တော့ကျွန်တော်တို့ထိုင်းပြည်အကန်နေပြီးတော့ကျွန်တော်တို့ကိုစင်ညာခဲ့တဲ့ကိုတင်းနဲ့ပတ်သက်ပြီးတော့နည်းနည်းနားထောင်လိုက်ကြရအောင်เนาะဟုတ်ကဲ့กระทรวงแรงงานเรียกประชุมด่วนนะครับหารือกับปลัดและผู้บริหารระดับสูงของกระทรวงกรณีสหรัฐอเมริกาจะตัดสิทธิพิเศษภาษีศุลกากรสินค้าหรือ GSP โดยอ้างว่าไทยไม่สามารถแก้ปัญหาแรงงานให้เป็นไปตามหลักสากลได้รัฐมนตรีว่าการกระทรวงแรงงานระบุว่าเตรียมชี้แจงกับสถานทูตสหรัฐนะครับว่าที่ผ่านมาได้ดำเนินการคุ้มครองแรงงานทุกคนเป็นไปตามมาตรฐานสากลเพื่อให้ได้รับสิทธิประโยชน์และความปลอดภัยในการทำงานบนพื้นฐานของหลักสิทธิมนุษยชนจนไทยนั้นถูกจัดลำดับให้เป็นประเทศที่ประสบความสำเร็จในการขจัดการใช้แรงงานเด็กในรูปแบบที่เลวร้ายที่สุดปี2560ซึ่งเป็นปีที่2ติดต่อกันนอกจากนี้สหรัฐอเมริกายังได้ปรับสถานการณ์ปราบปรามการค้ามนุษย์ของไทยจากระดับเทียร์2ที่ถูกจับตาเป็นพิเศษมาเป็นเทียร์2
และสหภาพยุโรปประกาศปลดใบเหลือง IUU ขณะเดียวกันกระทรวงแรงงานก็ได้ให้สัตยาบันพิธีสารอนุสัญญาองค์การแรงงานระหว่างประเทศฉบับที่29ว่าด้วยแรงงานบังคับและกฎหมายว่าด้วยการป้องกันและปราบปรามการค้ามนุษย์รวมถึงยื่นจดทะเบียนให้สัตยาบันอนุสัญญา ILO ฉบับที่188ว่าด้วยการคุ้มครองแรงงานภาคประมงเพื่อคุ้มครองแรงงานให้ได้รับสิทธิด้านสุขภาพประกันสังคมและความปลอดภัยในการทำงานซึ่งจะมีผลบังคับใช้ในวันที่18พฤศจิกายนนี้และก็ยังได้ให้พิจารณาให้สัตยาบันอนุสัญญาฉบับที่87และ98เกี่ยวกับการรวมตัวตั้งเป็นสหภาพแรงงานและเจรจาต่อรองซึ่งขณะนี้กำลังปรับปรุงกฎหมายเสนอต่อคณะรัฐมนตรีและกฤษฎีการวมถึงรับฟังความเห็นจากทุกฝ่ายแต่สิ่งที่สหรัฐมองว่ายังไม่เป็นไปตามมาตรฐานสากลก็คือสิทธิของแรงงานข้ามชาติที่ยังไม่เทียบเท่ากับแรงงานไทยมีหลักอยู่อันเดียวว่าที่ไม่ยอมคือไม่ยอมว่าให้คนต่างด้าวได้มากกว่าคนไทยนะครับซึ่งเท่าที่เขาขอมันอาจเกือบจะเป็นอย่างนั้นนะเพราะว่า ILO เอ่ยอะไรเอ่ยเนี่ยเขาเป็นมาตรฐานสากลเราไม่ได้เป็นมาตรฐานสากลแล้วเขาอยากให้ต่างด้าวเป็นมาตรฐานสากลเป็นฉะนั้นคนต่างด้าวที่อยู่เมืองไทยจะได้สิทธิมากกว่าคนไทยซึ่งผมคิดว่ามันคงไม่เหมาะสมก็ต้องเจรจากันกับเขาเฮ้ยคนไทยก็ยังไม่ให้ทำเลยอะไรก็ว่าไปนะครับด้านนางสาวธนพรวิจารณ์รองประธานคณะกรรมการสมานฉันท์แรงงานไทยเสนอให้กระทรวงแรงงานแก้ไขปัญหาสิทธิแรงงานข้ามชาติภาคประมงอย่างเร่งด่วนเพราะที่ผ่านมาเครือข่ายแรงงานได้เสนอแนวทางแก้ปัญหามาตลอดแต่ก็ไม่มีเสียงตอบรับครับเดี๋ยวดีเนาะเราก็มาမျိုးดิไอ้อะไรเนี่ยเราถ่ายลงน้าได้เดี๋ยวดูเนี่ยเราน้าถอนไล่จ้ะวะเนาะกูโลโลตะเสียอ่ะเราอ่าอุตมะวงศ์ญีฐานะก็เนาะตัวอันนี้เนี่ยก็นักงานจ้าดิตองสู่ล่ะกะเนี่ยเราช่วยจองอุตมะดิอ่ะแล้วท้ายမျိုးดิแทบกูปูไปแล้วละกะไปมายามเลยสุดในฐานะนี้มาရှိတဲ့ခါကြတော့အလုတ်မဝန်ကြီးဌာနဝန်ကြီးကပြောတာကတော့အဲကျွန်တော်တို့မသိတော့ဘူးပေါ့နော်ထိုင်းမျိုးတွေကမှတိုင်းမျိုးတွေလည်းပို့ပြီးတော့ဟိုပေးရမယ်ဆိုလို့ရှိရင်တော့မသိတော့ဘူးဆိုတဲ့သဘောမျိုးသူကပြောတာပါလေ။ဟောသူကကပ္ပရှုပြောလို့ဒီမှာနေတယ်ပေါ့။ဒီကြားထဲမှာတခါအလုတ်မတမိတ်ကပေါ့နော်အလုတ်မဟိုတမိတ်ကနေအဖွဲ့စည်းတွေပေါ့နော်စမနေချန်လင်ငန်းဆိုတာကကျွန်တော်တို့ဒီအလုတ်မတမိတ်ကရဲ့အဖွဲ့ဝင်တွေကနေအဖွဲ့ဝင်တွေကနေပြီးတော့လည်းပဲရှုပြောအလုတ်မတွေဒီအခုပြင်လဲအစားစားရင်းနဲ့ပတ်သက်ပြီးတော့အခွင့်ရေးပိုင်းတော်လာကောအဲ့လိုတင်ပြတဲ့အချိန်ခါမှာတဲ့ကျွန်တော်တို့ဘာမှလည်းပြုပြင်ပြောင်းလဲမှုမရှိသေးဘူးဆိုတာလေးတွေကိုတော့တင်ပြတာရှိပါတယ်ဒီတော့ဒီကနေ့ဒီအချိန်မှာဒီသတင်းကိုအမိပြုပြီးတော့လောလောဆယ်ဆယ်ကတော့ကျွန်တော်တို့ဘယ်လိုပုံစံပြောင်းလဲလာမလဲဘယ်လိုပုံစံအခြေအနေလာမလဲဆိုတာကိုတော့ကျွန်တော်စောင့်ကြည့်ရမယ့်အခြေအနေဖြစ်တယ်ဒီတော့နည်းနည်းလေးကြည့်ထားပါဘာလဲဆိုတော့ဒီအခြေကတော့ကျွန်တော်အလုပ်သမားတွေဟိုအခွင့်အရေးအပြေးအဝရမယ့်အနေအထားမျိုးညကောင်ညနိုင်တယ်ပြီးလို့ရှိရင်လည်းအခွင့်အရေးတွေထပ်ပြီးတော့တိုးလာမှာပါလဲဆိုတော့ရွှေပြောင်းအလုပ်သမားတွေကနေတော့အလုပ်သမားတာမဲကဖွဲ့လို့ရမယ့်အနေအထားမျိုးတွေလူစုလူဝေးတွေနဲ့ကျွန်တော်တို့အလုပ်သမားတာမဲကဖွဲ့လို့ရမယ့်အနေအထားမျိုးတွေကိုလည်းပဲသူတို့စူးစမ်းနေတယ်ဥပဒေတွေပြုပြင်ပြောင်းလဲနေတာကိုတွေ့ရပါတယ်နောက်ဘယ်လိုပုံစံဖြစ်လာမလဲဘယ်လိုပုံစံအခြေအနေကောင်းလာမလဲဆိုတာကိုတော့ကျွန်တော်တို့အလုပ်သမားမျိုးတွေညှော်ကြရမှာဖြစ်ပါတယ်မိုးရွာပြီးဘာဖြစ်မလဲမိုးရွာနေတဲ့အချိန်မှာတော့မိုးတဲမယ်ရေကြီးမယ်သွာလာခက်ခဲမယ်အဲ့ဒီအချိန်ကိုသတိထားရမယ်ဒါပေမဲ့မိုးရွာပြီးလို့ရှိရင်ဘာထွက်လာမလဲနေထွက်လာမယ်ကောင်းကင်ရဲ့ကြည်လင်တဲ့ကောင်းလင်ကြီးကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။နှွေးထွေးတဲ့ကျွန်တော်တို့အပူဓာတ်ကိုကျွန်တော်တို့ရရမှာဖြစ်ပါတယ်။ဒီတော့ဆိုလိုတာကတော့ဗျာကျွန်တော်တို့အခုလောလောဆယ်ဆယ်အနေထားတော့ကျွန်တော်တို့အဆင်ပြေအောင်နေထားကြပါစစ်စစ်ချင်းချင်းလေးနဲ့အဆင်ပြေအောင်နေသွားကြအောင်နော်။ကိုယ်တော့ဥပဒေလေးပြန်လည်ပြီးတော့ပြုပြင်ပြောင်းလဲဖို့နဲ့အဲကျွန်တော်အမေရိကန်ကတော့ထိုင်းနိုင်ငံအလုပ်သမားဝန်ကြီးဌာနကိုကျွန်တော်တို့ဖိအားတွေပေးနေပါပြီ။ဘလို့ဖိအားတွေလဲဆိုလို့ရှိရင်ထိုင်းနိုင်ငံကနေပို့လိုက်တဲ့ပစ္စည်းတွေမှန်သမျှကိုကိုကနေပြီးတော့ကျွန်တော်တို့ဟိုထိုင်းနိုင်ငံကနေပြီးတော့ဗောနော်သူရဲ့စီးပွားရေးနေထားရသူတို့ကပိတ်ဆို့မဲ့ပုံစံနေထားရတွေရှိနေရပါတယ်တွေ့နေရပါတယ်ဒါကြောင့်မလို့အလုတ်သမားမျိုးတွေခုလောလောဆယ်ဆယ်တည်တည်ချာချာနေကြပါသတိနဲ့နေကြပါမှိမ့်ပြီးတော့နေကြပါဘာမှလည်းလည်းတော့တည်းမဖြစ်ကြနဲ့ဟုတ်အလုတ်ကြနဲ့ဟုတ်ပုံမှန်လေးလုတ်သွားလိုက်ကြဒီတကွေတွေကပြီးသွားမယ်ဆိုလို့ရှိရင်တော့နောက်ကျွန်တော်တို့အခွင့်အရေးတွေအပြည့်အဝရနိုင်ပေါ်ရအကြောင်းရှိတယ်ဆိုတာလေးတွေကိုကျွန်တော်ဒီကနေ့အဲဒီသတင်းနဲ့ပတ်သက်ပြီးတော့ဟိုသတင်းကောင်းလဲပြောလို့ရသလိုသတင်းဆိုးလဲပြောလို့ရတယ်ဟုတ်အလောဆယ်တော့သတင်းဆိုးပဲပြောရမယ်သတင်းဆိုးရနောက်ပိုင်းမှာတော့သတင်းကောင်းလာနိုင်မယ်လို့ကျွန်တော်တို့မျှော်လင့်ထားပါတယ်ကဲအလို့သမားမျိုးလေးဒီဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့လည်းအားလုံးကိုကိုစီရင်နေအောင်ကိုကိုကိုဟိုဘယ်လိုနေရမလဲဆိုတာသိအောင်ဆိုပြီးတော့ကျွန်တော်စေတနာလေးနဲ့ကျွန်တော်တင်ပြ
จบยาเจมส์เชฟบาร์เร่โอเคนูรีอารมณ์มิงลาวาเซย์ชันนายกุยชันนายกุยานิจาวาดีเอ็มตียามาข้าวเนี่ยมิดาซูซีโก้เซนปีโซนเนี่ยเซย์ชันนายกุยชันนายกุยปีวะยานิจาวาดีรู้สมองกับตัวเองดีกันนี่ปีรูฟันเนี่ยเราเนี่ยไปเจอเนาะยานาบิอาดีอารมณ์มิงลาวาเขมีอ่ะ